Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာတော့ page quality အဝိုင်းဘာကြောင့်ဖြစ်လဲကျွန်တော် page မှာဘယ်လို content မျိုးတင်ခဲ့မိတော့ page quality အဝိုင်းဖြစ်တယ်ဆိုပြီးဒီနေ့ဒီပြောအားလုံးကျွန်တော်ပြောပြပေးမယ် page quality အဝိုင်းဖြစ်တဲ့အကြောင်းအများကြီးရှိတယ်ဒါပေမဲ့ဒီ page မှာတော့ community standard violation ဆိုပြီးအောက်မှာဒီမှာဆိုရင် rule on spam ဆိုပြီးထိတာပေါ့ဒီ rule on spam ဆိုတော့အကြောင်းအများကြီးရှိတယ်ပထမ step က rule on spam ဆိုတော့ကျွန်တော် page မှာ sale ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးညဉ့်ညမ်းတဲ့စကားလုံးနဲ့ပတ်သက်ပြီးဒါမှမဟုတ်နိုင်ငံရေးနဲ့သက်ဆိုင်တဲ့ကြမ်းတဲ့စကားလုံးမျိုးရေးထည့်ပြီးတင်မှာဆိုရင်ကျွန်တော် page မှာ rule on spam ဆိုပြီးအဲ့ဒီ content Facebook ကနေ remote လုပ်ပြီးသွားပါတယ်နောက်တစ်ခုကကျွန်တော်တို့ညဉ့်ညမ်းတဲ့ဓာတ်ပုံပါညာတင်ပြီးသွားမယ်ဆိုရင်တချို့ post တွေမှာ rule on spam ဆိုပြီးထိတဲ့ error နဲ့ပတ်သက်ပြီးလုံးဝတင်လို့မရဘူးတကယ်လို့ကျွန်တော်တို့ကအခြား website အခြား internet ကကျွန်တော် download ဆွဲပြီးတင်လို့ဆိုရင်အဲ့ဒီဓာတ်ပုံတွေမှာလည်းတချို့ပုံတွေမှာ rule on spam ဆိုပြီးလာတယ်တချို့ page ကျတော့ rule on spam မလာဘဲတင်ဟာပေါင်းများလို့ရှိရင် page quality အနေနဲ့ဖြစ်တော့ခဲ့တယ်တချို့ကျတော့ intellectual property violation ဆိုမှ page quality ချင်းအနေနဲ့ဖြစ်တော့ခဲ့တယ်အဲ့ဥစ္စာလေးတစ်ချက်လုပ်လို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော် page မှာကျွန်တော် page messenger မှာစကားပြောတဲ့ဥစ္စာဒါမှမဟုတ်ကျွန်တော်ဒီ blacklist တင်တဲ့အခါမှာ screenshot ရိုက်ပြီးတင်တဲ့အခါမှာပေါ့နော်အဲ့ဒီ screenshot ကနေတင်လို့ရှိရင်ကျွန်တော် page က rule on spam ဆိုပြီးထိတယ်ဒါပေမဲ့ page တိုင်းမှာတော့မထိဘူးတချို့ delete page တွေမှာအဲ့လိုမျိုး screenshot ရိုက်ပြီးတင်သွားမှဆိုရင် page က rule on spam ဆိုပြီးထိတယ်အခုနောက်ပိုင်းတော်တော်များများအဲ့လိုမျိုးဒီ page messenger မှာစကားပြောတဲ့ဥစ္စာဒါမှမဟုတ် Facebook ရဲ့ messenger မှာစကားပြောတဲ့ဥစ္စာဒါမှမဟုတ်တူတယောက် Facebook account screenshot ရိုက်ပြီးကျွန်တော် page မှာ live ပြီးတင်မှဆိုရင် rule on spam ဆိုပြီးဖြစ်တော့ခဲ့တယ်အဲ့ဥစ္စာနဲ့ပတ်သက်ပြီးလုံးဝလုံးလုံးမရဒါပေမဲ့ page တိုင်းမှာ rule on spam ဆိုပြီးမှတော့မလာဘူးတချို့ delete page တွေမှာများသောအားဖြင့်မှာ rule on spam ဆိုပြီးလာတဲ့အတွက်ကြောင့်အဲ့ဥစ္စာနဲ့ပတ်သက်ပြီးလုံးဝလုံးလို့မရပါဘူးတကယ်လို့ကျွန်တော် page မှာအဲ့လိုမျိုး rule on spam မလာအောင်တူတယောက် screenshot ကိုဘယ်လိုရိုက်ပြီးတင်ရမလဲ screenshot ရိုက်လာပြီးဆိုအဲ့ဒီ screenshot ကိုနည်းနည်းလေး crop လုပ်ပြီးမှအဲ့ဒီ screenshot ပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ်ဒါမှမဟုတ် page logo ဖြစ်ဖြစ်ဒါမှမဟုတ်အဲ့ screenshot နဲ့သက်ဆိုင်တဲ့စာသားတစ်ခုခုကိုအဲ့ဒီဓာတ်ပုံမှာရေးထည့်ပြီးကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်တော့ reuse content လုပ်နေပြောမယ်ဆိုရင်နည်းနည်းလေး edit လုပ်ပြီးကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်တော့ issue ကနေ look in နဲ့ rule on spam ကနေ look in လို့ကျွန်တော်တို့ဒီအခြားသော reason ကနေလည်း look in ပါတယ်ဒီ page မှာလည်းထိုနည်း၎င်းပါပဲဒီ page owner လောင်ကစား page ဖြစ်တဲ့အတွက်ကျွန်တော်သူရဲ့ page messenger မှာစကားပြောတဲ့ဥစ္စာဒီလောင်ကစားနဲ့ပတ်သက်ပြီးအနိုင်အရှုံးနဲ့ပတ်သက်ပြီးသူ screenshot ရိုက်မှသူရဲ့ page မှာ live proof လုပ်ပြီးတင်ပေးတဲ့အခါမှာအဲ့ဒီ screenshot ကနေသူရဲ့ page မှာ rule on spam ဆိုပြီးဖြစ်မှာ page quality အဝိုင်းဖြစ်တော့ခဲ့တယ် page quality လို့အဝိုင်းဖြစ်တော့ခဲ့ပြီဆိုကျွန်တော် page မှာ content အသစ်တွေ post အသစ်တွေ blog တွေတင်လူအများစီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ reach တွေ engagement ကျတော့ခဲ့တယ်အဲ့ဥစ္စာပတ်သက်ပြီးလုံးဝဝင်လို့မရပါဘူးကျွန်တော် page quality လေးမျိုးအဝိုင်းဖြစ်တော့ခဲ့ပြီဆိုရင်လည်းချက်ချင်းပြပြနေတဲ့ဥစ္စာ account ဖြစ်ပဲမပြပြမယ်ဆက်လက်ပြီးမတိနားမလဲပဲအမိုင်းတင်ခိုင်းမိမယ်ဆက်လက်ပြီးကျွန်တော် page ဒီ screenshot ဘာနဲ့လုပ်ပြီးတင်မယ်ဒါမှမဟုတ်ကျန်တဲ့စကလုံးရေးပြီးတင်မယ်ဆိုရင်ကျွန်တော် page ကရှေ့ဆက်ပြီးမှဒီနေ့မှာ has been removed has been delete has been and published အနည်းအားဖြင့်ဒါမှမဟုတ်လည်း has been removed ဆို post တင်တဲ့အပိုင်းလေးပေးပြီးမှ message ပို့တဲ့အပိုင်းပေးပြီး page ကပြတ်သွားဖို့နိုင်တဲ့အတွက်ကြောင့်အဲ့ဒီအစနဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးဒီ page ကိုကျွန်တော်ပထမတစ်ခေါက်လေးဗီဒီယိုလုပ်မှကျွန်တော်တင်ပေးရဒါပေမဲ့များသားဖြစ်ရ root on spam ဘာကြောင့်ဖြစ်လဲဆိုပြီး comment မှာလာပြီးမှပြောတဲ့လူတွေ messenger မှာလာပြီးပြောတဲ့လူတွေအတွက်ကျွန်တော်တစ်ချက် explain လုပ်ပေးဖြစ်ပါတယ်ကျွန်တော်ဒီမျိုး root on spam ဆိုပြီးဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီ page မှာတင်တဲ့ admin ပေါ့ကျွန်တော်ဒီ admin နဲ့တင်တဲ့အတွက်ကျွန်တော်ဒီ admin ကိုကျွန်တော်ဒီ page ကနေ remote လုပ်ပြီးမှ admin အသစ်ခံမှအဲ့ဒီ admin အသစ်နဲ့ဒီ page မှာ post အသစ်တွေ content အသစ်တွေတင်ပြီးမှဒီ page မှာရှိတဲ့အမှားနဲ့ပတ်သက်အားလုံး share ချပြီးအဲ့ဒါမှ request တွေတင်ပေးသွားမယ်ဆိုအဲ့ဒါမှတိုင်တော့ reach တွေ engagement ပြန်တက်ပြီးလာမယ် page quality အဝါရောင်နဲ့ပြန်မစိမ်းတာနည်းနည်းကြာလို့ရှိရင်ပေါ့နော်နောက်တစ်ခုကျတော့ကျွန်တော် page မှာ affiliate တွေမျိုးပြီးသားခဲ့ပြီး review လုပ်လို့ပါညာပြီးသားခဲ့ပြီးဆိုကျွန်တော် page မှာတင်တဲ့ content တွေကိုကျွန်တော်ကိုယ်တိုင်အခြား group မှာ share လုပ်မယ်ဒါမှမဟုတ်ကျွန်တော်ကိုယ်တိုင်အခြား fake ID လုပ်ပြီးအဲ့ဒီ fake ID နဲ့ဒီ page မှာတင်တဲ့ content မှန်တယ်မျိုးကျွန်တော် group ပေါင်းများစွာ share လုပ်မယ်ဆိုရင်တော့ကျွန်တော် page ကဆက်လက်ပြီးစိုးတော့ဖို့နိုင်တဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပြောမယ်ဆိုရင်ကျွန်တော် page မှာ share နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအခြား fake account နဲ့ share တွေဖြစ်စေကျွန်တော်ဒီ admin နဲ့ဖြစ်စေ moderator ဖြစ်စေဘာတစ်ခုမှ share လုပ်လို့မရပါဘူးတချို့ကျရှိအဲ့လို sharing လုပ်လို့မရဘူးဆိုကျွန်တော် page မှာတင်တဲ့ post content video တွေကျွန်တော် page မှာရှိတဲ့ follower sharing လုပ်ရလားကျွန်တော် page မှာရှိတဲ့ follower sharing လုပ်ရတယ်သူတို့ကြတော့အခြားနေရာအခြား location အခြား internet တခုကနေဒီ page မှာတင်တဲ့ post တချို့ delete လောက်ပဲသူတို့ရဲ့ Facebook account မှာ sharing လုပ်တယ်ဒါမှမဟုတ်လို့ရှိရင်သူတို့ရဲ့အရင်ကြိုက်တဲ့ဘာလို့ဆိုရင်သူတို့ရဲ့ group တစ်ခုနှစ်ခုလုံးမှာ sharing လုပ်တယ်ကျွန်တော်ကိစ္စမရှိဘူးဒါပေမဲ့ကျွန်တော်တို့က fake ID လုပ်ပြီးမှဒီ page မှာတင်တဲ့ content manager ဒီ page မှာတင်ထားတဲ့ post တစ်ခုထဲကို group 450 400 sharing လုပ်ပြီးတော့မယ်ဆိုရင်ကျွန်တော် page ကပထမ step အနေနဲ့
reach တဲ့ engagement ကျမှ limited or content လာမယ်အဲ့ဒါပြီးမှတည်းကျွန်တော် page quality အနေအဖြစ်တယ်ပေါ့ဒါကြတော့ aware ပဲဖြစ်တယ်အဲ့ဥစ္စာနဲ့ပတ်သက်ကျွန်တော်တစ်ချက်ရှင်းပြပေးရဖြစ်ပါတယ် okay ဒီနေ့ဒီဗီဒီယိုမှာဒီလောက်ပါပဲဒီ page quality aware ဘာကြောင့်ဖြစ်လဲဆိုတော့ဥစ္စာပတ်သက်အားလုံးနားလည်သဘောပေါက်ပြီဒီမှာ rule of smart ဆိုမှအခြားသော reason ကြောင့် page quality aware ဖြစ်တဲ့ဥစ္စာတွေရှိတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော်လည်းကြုံလို့ရှိရင်ကျွန်တော်ဗီဒီယိုလုပ်ပြီးတင်ပေးမယ်နောက်ပြီးရှင် page quality အနေအဖြစ်အကြောင်းအများကြီးရှိအဲ့ဥစ္စာနဲ့ပတ်သက်ပြီးဗီဒီယိုလေးကြုံလို့ရှိရင်ကျွန်တော်တင်ပေးမယ်တကယ်တော့ကျွန်တော်ဒီ page နဲ့ပတ်သက်ပြီးသူများဗီဒီယိုကို copyright ဗီဒီယို copyright လုပ်ရင်ဘယ်လို edit လုပ်ပြီးတော့ရမယ် tab ပုံတွေဘယ်လို edit လုပ်ပြီးတော့ရမယ်ဆိုတကယ်သိချင်တဲ့အစဉ်ကျွန်တော်ရဲ့ private group မှာသင်တန်းကြီးရဲ့ lifetime အတွက်2000ကျပ်ဖြစ်ပါတယ် live မှာတက်ရောက်နေပါတယ် lifetime အတွက်2000ကျပ်ဖြစ်ပါတယ်သင်တန်းထဲမှာဆိုကျွန်တော်ဒီ page နဲ့ပတ်သက်ပြီး page issue နဲ့ပတ်သက်ပြီးအစားအဆုံးဖြည့်ရှင်းနေပါတယ် link တွေ affiliate တွေမှာစာသားအားလုံးပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီ ADS နဲ့ပတ်သက်ပြီးဒါမှမဟုတ်ကျွန်တော်ဒီaccount နဲ့ပတ်သက်ပြီး account ဒီ add account register ပါညာဒါမှမဟုတ် display ဖြစ်တဲ့ဥစ္စာ ID fill ဖြစ်တဲ့ဥစ္စာနဲ့ပတ်သက်အားလုံးပြည့်နေတဲ့အားလုံးအစအဆုံးပါတာပေါ့နော်ဗီဒီယိုကြည့်ပြီးအားလုံး step by step လုပ်သွားရမှာပဲ okay ဒီနေ့ဒီဗီဒီယိုဒီလောက်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်